မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံး KIA စစ်ဦးစီးချုပ်ကွယ်လွန်ခြင်းကြီးမားတဲ့ဆုံးရှုံးမှုလို့ညီနောင်မဟာမိတ်သုံးဘွဲ့ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်ကချင်လွတ်လပ်ရေးတပ်မတော် KIA စစ်ဦးစီးချုပ်အာခေါင်လွန်ဒေါ်လန်ကြီးလန်ခုလက်မှာကွယ်လွန်ခြင်းဟာမြန်မာလူထုနဲ့ကချင်လူထုအတွက်ကြီးမားတဲ့ဆုံးရှုံးမှုအဖြစ်မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ကပေးပို့တဲ့တဝန်လွှာမှာထည့်သွင်းဖော်ပြပါရယ်စီဦးကြီးချုပ်ဟာလက်ရှိရှေ့လန်းစစ်မျက်နှာမှာအဓိကတာဝန်ယူခဲ့သူဖြစ်ပြီး KIA ရဲ့လက်ရှိစီးရေးအောင်မြင်မှုများမှာအခင်ရကြတဲ့သူတယောက်ဖြစ်အတိမတ်ပြုတယ်လို့တဝန်လွှာမှာအတိမတ်ပြုဖော်ပြထားပါတယ်။ဒုတိယဗိုလ်ချုပ်ကြီးအာခေါင်လွန်းကဘေ့စ်ဂီတာတီးခတ်တတ်တဲ့ဂီတပညာရှင်တဦးဖြစ်တဲ့အပြင်ဟာတပြောတတ်တဲ့ကချင်ဗိုလ်ချုပ်များထဲမှတဦးဖြစ်ကစကားကိုဒဲတိုးပြောတတ်ပြီးတာဝန်ယူမှုတာဝန်ခံမှုကောင်းသူတဦးဖြစ်တယ်လို့ဆိုပါတယ်။KIA ရဲ့စေဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးခေါင်လွန်းဟာမေလ13ရက်နေ့ညနေ6နာရီလောက်မှာအသည်းကင်ဆာရောဂါနဲ့ကွယ်လွန်သွားခဲ့တာလို့သိရပါဗျ။1936ဇန်နဝါရီတလထဲမှာကျွန်တော်တို့နှစ်ယောက်လူလောကထဲချောင်းလာခဲ့ကြတယ်။2023မေလ23ရက်ညနေအထိကြာရတာဝန်နေမှာအုတ်တချက်သဲတပွင့်ဖြစ်ဖို့စူးစမ်းခဲ့တယ်။ငါတို့နှစ်ယောက်ပေါင်းရင် KIO အတွက်တရှင်းဖြစ်တယ်လို့သူပြောပါဗျ။ခုတော့သူကောင်းငင်ခီးကိုထွက်ခွာသွားပါပြီငါတို့ရဲ့ချစ်ချင်းမြတ်တာနဲ့လေးစားမှုတွေကိုပွေပိုက်ပြီးအဖဖခင်တခင်ရဲ့ရင်ခွေမှာအေးချမ်းစွာနောက်ခုပါတငယ်ချင်းလို့ KIO ရဲ့ဗိုလ်ချုပ်ဂုံမော်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဝန်းနေချောင်းရေးသားထားပါတယ် KIA စီဦးစီချုပ်အခေါင်လွန်းကွယ်လွန်ခြင်းအတွက်အထူးဝန်းနေကြေကွက်ခြင်းအထိမ့်မဲ့ဖြစ် NUG ကာကွယ်ဝင်ကြီးဌာနကိုကဲမှုအောက်ရှိတရင်တပ်ဖွဲ့စစ်ကြောင်းများနဲ့တိုင်းပြည်နယ်ခရိုင်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့များအားလုံးကမေလ14ရက်ကနေ16ရက်ထိ3ရက်ကြာအလန်တိုင်းတဝက်လွှင့်ထူဖို့ NUG ကညွှန်ကြားထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်တပ်အတွက်အကျိုးဖြစ်ထွန်းစေသောတရုတ်မြန်မာဝန်ပေါင်းနှင့်မြန်မာရန်စီကြီးနီတပ်ထူတင်စီမံကိန်းများပြန်လည်ပတ်ရန်ပြင်ဆင်နေမှုလုံးဝလက်မခံဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်တပ်အတွက်အကျိုးဖြစ်ထွန်းစေသောတရုတ်မြန်မာအကျိုးဖြစ်ထွန်းစေသောတရုတ်မြန်မာဝန်ပေါင်းနှင့်မြန်မာရန်စီကြီးနီတပ်ထူတင်စီမံကိန်းများပြန်လည်ပတ်ရန်ပြင်ဆင်နေမှုလုံးဝလက်ခံမည်မဟုတ်ကြောင်းသခိုင်းတိုင်းဒေသတပိတ်အင်အားစုနှင့်စကိုင်းတိုင်းဒေသတပိတ်အင်အားစုကယမန်နေ့ကတရားဝင်ကြေညာထုတ်ပြန်ပါတယ်စကိုင်းတိုင်းဒေသကြီးရင်းမပင်ခရိုင်ဆက်လင်းကြီးမြို့နယ်တွင်ရှိမြန်မာဝန်ပေါင်းနှင့်မြန်မာရန်စီကြီးနီတပ်ထူတွင်စီမံကိန်းများသည့်အကြမ်းဖက်စစ်တပ်ကပြည်သူအာဏာကိုအထမသိမ်းယူမှုကြောင့်အလုတမားများ၏စီရီယံလှုပ်ရှားမှုဖြင့်ရန်နာထားနိုင်ခဲ့ကြောင်းသို့သောယခုအခါတွင်ပြည်သူလူထုကိုအကြမ်းဖက်ရက်စက်တပ်ဖြတ်မရင်းကျစ်မိရှုဖျက်ဆီးနေသောအာဏာသိမ်းအကြမ်းဖက်စစ်အုပ်စုကိုစစ်စခန်းတပ်ဖွဲ့နေရာပေးပြီးတရုတ်နှင့်စစ်တပ်အကြိုးစီးပွားအတွက်ပြန်လည်လည်ပတ်ရန်အပူတပြင်းစူးစမ်းလျက်ရှိကြောင်းထိုအချိန်လေးကိုဒေသခံပြည်သူလူထုအပါအဝင်ပြည်သူလူထုအပေါင်းကလုံးဝလက်ခံငြိမ်းသက်နေမည်မဟုတ်ကြောင်းစကိုင်းတိုင်းဒေသတပိတ်အင်အားစုကလေးနက်စာသတိပေးထုတ်ပြန်ပါသည်မြမဝန်ပေါင်းနှင့်မြမရန်စီချင်းဤတပ်ထူတွင်စီမံကိန်းများကြောင့်ဒေသခံပြည်သူအများစုမှအကြမ်းဖက်စစ်တပ်ရဲ့တပ်ဖြတ်မှုမိရှုမှုဖမ်းဆီးခံရမှုနှင့်တခြားသောလူခွင့်ရေးချိုးဖောက်ခံရမှုများကိုကာလကြာရှည်ခံစားရလျက်ရှိကြောင်းတရုတ်နယ်စစ်တပ်ရဲ့အကျိုးစီးပွားကိုသာရှေ့ရှုပြီးပြည်သူလူထုအတန်ကိုမျက်ကွယ်ပြုထားသည့်အပြင်ပုံမှုဆိုးရွားတဲ့စစ်ရာဇဝမှုများကိုထပ်မံကျူးလွန်လျက်ရှိကြောင်းပြည်သူလူထုပေါ်ရက်စက်ရုံမှနေသောအကြမ်းဖက်စစ်တပ်နှင့်ပူးပေါင်းဆောင်ရွက်နေသောတရုတ်ကုမ္ပဏီများကိုပြည်သူလူထုကအကြမ်းဖက်စစ်တပ်နှင့်ပူးပေါင်းဆောင်ရွက်နေမှုအားချက်ချင်းရက်တက်ပြီးပြည်သူလူထုအတန်ကိုအလေးနက်ထားရန်စကိုင်းတိုင်းဒေသတပိတ်အင်အားစုကတိုက်တွန်းပါသည်လက်ရှိတွင်ပြည်သူလူထုမှကာလရှည်ကြာရက်ရှည်စစ်ဘေးရှောင်အဖြစ်ခက်ခဲပင်ပန်းစွာတိမ်းရှောင်နေကြရကြောင်းထိုကဲ့သို့ဒုက္ခများနှင့်တိမ်းရှောင်နေကြရသည်မှာအကြမ်းဖက်စစ်ကောင်စီကတရုတ်စီမံကိန်းများလဲပတ်နိုင်ရန်လုံခြုံရေးအကြောင်းပြ၍မုံရပသိမ်လမ်းပိုင်းကိုစိုးမိုးပြီးဒေသခံလူထုကိုဖိအားပေးအကြက်ကင်နိုင်ရန်ကြိုးပမ်းနေခြင်းကြောင့်ဖြစ်ကြောင်းလက်တလုံးအခြေအနေအရအကြမ်းဖက်စစ်တပ်ရဲ့တရုတ်စီမံကိန်းများကိုလုံခြုံရေးအရအကာအကွယ်ပြုရန်ပြည်သူပိုင်လမ်းများကို AB23 ရက်နေ့မှယနေ့အချိန်ထိအကြမ်းဖက်စစ်အုပ်စုနေရာယူထားမှုကြောင့်ဒေသခံပြည်သူအများအများခက်ခက်ခဲခဲတိမ်းရှောင်နေကြရကြောင်းထို့သောအဆိုပါလမ်းပိုင်းကိုနေရာရယူထားပြီးလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်မှုများလည်းလှုပ်ဆောင်လျက်ရှိနေကြောင်းထို့ပြင်တရုတ်ကုမ္ပဏီများ၏တပ်ထုတင်စီမံကိန်းများပြန်လည်လည်ပတ်ရန်ကြိုးပမ်းမှုနှင့်အတူအကြမ်းဖက်စစ်ကောင်စီကဒေသခံအလုပ်သမားများကိုငွေကြေးအရတင်သွင်းခြင်း၆လမ်းရွေစီယုံခြင်းများပြုလုပ်နေကြောင်းဒေါ်လာရင်းအင်အားစုများနှင့်ဒေသခံပြည်သူများကိုညီညွတ်ရေးပြိုကွဲစေရန်နှင့်ဒေါ်လာရင်းအားအနောက်ရှက်ပြုရန်ပြင်မှတ်ထားဆောင်ရွက်နေလျက်ရှိကြောင်းသိရှိရပါသည်လက်တလုံးဖြစ်ပေါ်နေသောအခြေအနေများမှာပြည်သူကိုရက်ဆက်ရုံမှနေသောအကြမ်းဖက်စစ်တပ်အားတရုတ်အစိုးရနှင့်တရုတ်ကုမ္ပဏီတို့ကပူးပေါင်းဆောင်ရွက်နေမှုကြောင့်မဖြစ်သောတရုတ်အစိုးရနှင့်တရုတ်ကုမ္ပဏီများဖြစ်သောမြန်မာဝန်ပေါင်းမြန်မာရန်စီချင်းနီစီမံကိန်းတာဝန်ရှိသူတို့ဟာပြည်သူလူထုအတန်ကိုအလေးထားရင်စကိုင်းတိုင်းဒေသတပိတ်အင်အားစုကတိုက်တွန်းပါသည်
မြန်မာနိုင်ငံတွင်ရှိတရုတ်ကုမ္ပဏီများနှင့်တရုတ်အစိုးရ၏အကျိုးစီးပွားများကိုအကာအကွယ်ပေးနိုင်မည်မှာဒေသရင်းပြည်သူလူထုသာဖြစ်ကြောင်းထို့ကြောင့်ပြည်သူလူထုကိုနှိမ်နှယ်ဆောင်ဖြင့်ဒုက္ခပေးနေသောအကြမ်းဖက်စစ်တပ်၏တပ်သားများမုံရပသိမ်လမ်းမိုက်မှနေရာယူထားမှုအားချက်ချင်းစုခွာပေးနိုင်ရန်ဒေသရင်းတရုတ်ကျင်းနီစီမံကိန်းများလည်းပတ်စီပြီးအကြမ်းဖက်စစ်တပ်ဝင်ငွေရနိုင်စေရန်ကြိုးပမ
ပြည်သူလူထုရဲ့အသံကိုအလေးထားပြီးပြည်သူထောက်ခံတဲ့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ပူးပေါင်းဆောင်ရွက်ရန်တိုက်တွန်းထားပါတယ်။ တရုတ်အစိုးရအနေဖြင့်ဒေသပြည်သူလူထုရဲ့အတန်နဲ့ပြည်သူလူထုရဲ့ဆန္ဒကိုအလေးနက်မထားဘဲပြည်သူကိုထက်မှန်လေးလူရှုဥပက္ခပြုမည်ဆိုပါကပြည်သူ့တန်ခမ်းမှုကိုမဖြစ်မနေခံကြရမည်ဖြစ်ကြောင်းထို့ကြောင့်နှစ်နိုင်ငံဆက်ဆံရေးနှင့်နှစ်နိုင်ငံအကျိုးစီးပွားများပုံမှုခိုင်မာဆောင်ရွက်နိုင်ရန်မှာအကြံဖက်စစ်တပ်နှင့်ပူးပေါင်းဆောင်ရွက်နေမှုကိုရပ်တန့်ပြီးပြည်သူ့အတန်ပြည်သူ့သဘောထားကိုအ
ဒီနေ့ကတော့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 
င်ရှခိုင်ပြည်တန်တွဲမြို့နယ်မှာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံကမန်တိုင်းဒါကုံနဲ့ရခိုင်တအူးစုစုပေါင်း10ဦးသေဆုံးခဲ့ကြောင်းသိရပါဗျ။တန်တွဲမြို့အဝင်ဝမှာရှိတဲ့ဘားတောင်တောင်တခိုးစန်းတောင်ကျော်တပြူချိုင်ရေးတပ်စခန်းတို့ကမေလ14ရက်ညအချိန်ပစ်ခတ်တဲ့လက်နက်ကြီးချင်းနဲ့အတွဲလိုက်ဒုံးများမှာလင်းတီကျေးရွာအတွင်းကိုကျရောက်ခဲ့တဲ့ဖြင့်သေဆုံးသွားခြင်းဖြစ်ပါတယ်။ဒေသခံတအူးကမနေ့ကညနေ9နာရီနဲ့8နာရီကြာလောက်မှာလင်းတီကျေးရွာထဲကိုစစ်ကောင်စီရဲ့လက်နက်ကြီးနဲ့အတွဲလိုက်ဒုံးတွေပစ်လိုက်တာကြောင့်အရက်သား10ဦးဟာနေရာမှာတင်ဆုံးသွားပြီးနောက်2ဦးကလည်းတန်တွဲဆေးရုံသွားတဲ့လမ်းမှာဆုံးသွားတယ်။သေဆုံးသူအများစုကတော့အမျိုးသမီးတွေဖြစ်တဲ့နောက်ထပ်အရက်သားတွေလည်းထိခိုက်ဒဏ်ရာရရှိမှုရှိတယ်ဟုပြောပါတယ်။သေဆုံးသောသူများမှာဒေါ်မေလီယာ80နှစ်ဦးတင်ညော့58နှစ်ဦးလူငယ်ကြီး90နှစ်မနှင်းအေးမော်26နှစ်မနှင်းမြတ်မော်24နှစ်ဒေါ်လူးမအသက်ဆုံးဆန်းစေဒေါ်တန်းမြင့်အသက်80ဒေါ်ခင်မေလင်းနဲ့နောက်ထပ်အမျိုးသမီးနှစ်ဦးအမည်ဆုံးဆန်းစေတို့ဖြစ်ပါတယ်။ဂျမန်နေ့ကလင်းတီကျေးရွာစခန်းမှာတိုက်ပွဲဖြစ်ပွားခဲ့ခြင်းမရှိဘဲစစ်ကောင်စီကကျေးရွာအတွင်းကိုရည်ရွယ်ပြီးပစ်ခတ်ခဲ့တဲ့ဖြင့်အစုလိုက်အပြုံလိုက်သေဆုံးခဲ့ခြင်းဟုဒေသခံများကပြောပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကိုတင်းထဏာကဆက်သွယ်ခဲ့ပေမဲ့အဆင်မပြေခဲ့ပေ။ရခိုင်စစ်ပွဲတွင်စစ်ကောင်စီကအေအေထက်အရက်သားများကိုပစ်ခတ်ထားပြစ်မှတ်ထားတိုက်ခိုက်နေကြောင်းရခိုင်ကလူခွင့်ရေးလှုပ်ရှားသူတို့ကပြောပါရယ်လက်ရှိမှာတန်တွဲမြို့နယ်ရွှေလီကျေးရွာနီမှာနှစ်ဖက်တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုများအပြင်လက်နက်ကြီးပစ်ကူများဖြင့်ရန်တမ်းပစ်ခတ်နေကြောင်းသိရပါရယ်ရွှေလီတရားနီမှာဒီနေ့မနက်ပိုင်း3နာရီလောက်ကစပြီးနှစ်ဖက်တိုက်ပွဲဖြစ်နေကြတယ်စစ်ကောင်စီဘက်ကလည်းလေးချောင်းကနေလာပြီးတော့ရွှေလီတရားနီးကိုပစ်ခတ်တာအဝေးကလက်နက်ကြီးပစ်တာတွေရှိတယ်နင်းဒီမှာလည်းမနေ့ကအစုလိုက်ပြုံလိုက်တေးသွားကြတော့ဒေသခံတွေစိုးရိမ်မှုမြင့်တက်နေကြတယ်ဟုအဆိုပါဒေသခံကပြောပါတယ်တန်တွဲမြို့နယ်တွင်မှာ AB73 ရဲမှစ၍စစ်ကောင်စီနှင့်အရခတက်တော် AA တို့အကြားတိုက်ပွဲစတင်ခဲ့ပြီးယနေ့ထိတိုက်ပွဲပြင်းထန်နေစေဖြစ်ကမြို့နယ်ဆယ်မိုင်ခန့်အကွာထိနှီးစက်လာနေပြီဖြစ်ပါတယ်။တိုက်ပွဲပြင်းထန်လာပြီးနောက်စစ်ကောင်စီကအရက်သားကြီးရွာများကိုပြစ်မှတ်ထားတိုက်ခိုက်လာသဖြင့်တန်တွဲဒေသမှာစစ်ကောင်စီပစ်ခတ်မှုကြောင့်အရက်သားတေဆုံးသူ12ဦးထိရှိလာကြောင်းသိရှိရပါတယ်။